မင်္ဂလာပါညာ။အော်မကတော့ဝစ်ချင်တော့ဝစ်လိုက်တာပဲ။ကို confidence ရှိရင်ပြီးရောဆိုပြီးရောလေကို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 နည်းနည်းယုံကြည်မှုရှိစရာဝစ်လေးတယ်။မိမဆိုင်ရင်လည်းဆန်နဲ့ယောက်ျားဆိုင်ရင်လည်းဆန်နဲ့အမက style ဆိုတာမရှိဘူး။မကြိုက်တာမှဝစ်လိုက်တာပဲဟုတ်။ဟုတ်တယ်ဒါပေမဲ့ခုနောက်ပိုင်းကျတော့လေချက်ပေါ်တာလေးဝစ်တယ်။အဲ့အဲ့တော့အဲ့ဒါကြောင့်ယောက်ျားသိပ်မဆန်တော့ဘူးလေနော်။ငယ်ကလေကိုကိုကိုဆိုတားနဲ့ပြောတာ။အကိုအရင်မွေးတော့အကိုကတော့အရင်မွေးတာပေါ့လေ။အကိုကြောင့်လေအကိုကလည်းသူ့ကိုကြည့်ပြီးတော့သူရင်းနဲ့တားနဲ့တကယ်ကြောင့်အခုကျတော့အမအကိုထပ်ပို့ပြီးယောက်ျားလေးဆန်တယ်။ပေရုမီရောငယ်တော့တော့စင်တယ်ဒါပေမဲ့အတိတ်ဆအရွယ်မှာကလေးကသူတို့ဆင်ပေးတိုင်းကိုအမမွေးတော့ဟာဟွာမွေးချင်ဦးတယ်မွေးချင်တယ်အဲ့လိုဖြစ်လာပြီတဲ့မလားဒါပေမဲ့သူတို့ဝယ်ပေးတာဆိုတော့သူတို့နည်းနည်းစိတ်ချမ်းသာအောင်တော့ထားရတာပေါ့ဒါပေမဲ့ခုနောက်ပိုင်းကျတော့ကိုယ့်ဘက်ကိုဝယ်ဝဲတယ်ဆိုတော့ကိုယ်ချောင်မတော်ပဲဟုတ်တယ်သူ့အင်ကြီးအကြလေးလေးတည်လားအဲ့လိုမျိုးအင်ကဖေးရင်ပြန်မဝယ်ချင်တော့ဘူးလေအဲ့တော့သူ့အင်ကြီးအကြတယ်မဝယ်ရတယ်အဲ့လိုမျိုးအော်အရာပဲဒီဥစ္စာဟာသားအနေနဲ့ကျမအေးထားတာပါကျမနောက်ထပ်ပါရှင်းပြအောင်မလဲအော်ဝေဖန်တာကြောက်လေမာလေအကောင်းဘက်ကဝေအကောင်းဘက်ကဝေဖန်တာတော့မဟုတ်ပါဘူးတကယ်ကွာတိလား reasonable ဖြစ်တဲ့ဝေဖန်မှုတယ်ဥမာတကယ်ကောင်းစီခြင်းလို့ဒီဟာလေးပြင်လိုက်ပါလားဆိုတော့မလက္ခဏာပေါ့တိလားဒါကိုကောင်းစီခြင်းလို့ပြောရတယ်ဒါပေမဲ့ထို့ကြတော့ဝေဖန်တာမဟုတ်တိုက်ခိုက်တာအဲ့လိုမျိုးတွေကြတော့အမအဲ့ဒါလေကိုကိုကိုဘလောက်ပဲအော်ငါစိတ်ထားတတ်အောင်ထားတယ်ပဲပြောအမလေတရားမပြည့်သေးဘူးတိလားတရားမပြည့်သေးတဲ့အတွက်ကြောင့်မလို့အမဟာဒီဟာတွေတိုက်ခိုက်လာလို့ရှိရင်အမခံရတယ်အမခံရတယ်ဆိုအမစိတ်ဆိုးတယ်အမဒေါသတွေထွက်လာရောဒေါသတွေထွက်လာရှင်အမဘလော့မိသွားရောအဲ့လိုမျိုးအမလည်းဘလော့လိုက်ဒါပေမဲ့သူတို့ဘလော့တာတော့အမနောင်တော့မရဘူးဘာဖြစ်လဲဆိုတော့တိုက်ခိုက်တဲ့ဥစ္စာအမအဲ့ negative energy ရေအမမလိုချင်ဘူးသိလားအမပျော်စေချင်တယ်အကြောင်းတကြောင်မလို့ဟာတလို့ရေးတယ်အဲ့တို့ကြောင့်မလို့ချို့ရီကတိုက်တဲ့လူတွေလည်းအများကြီးပဲဒါပေမဲ့လူဆိုတာအမြင်နဲ့အပြစ်ဆိုတာတခုမဟုတ်ဘူးပြောချင်ကြတာ哦အဲ့တော့သူတို့ပြောတာကိုလည်းနားလေတယ်ဒါပေမဲ့ဘလိုင်းလာပြီးတော့ personally ကိုလာပြီးတော့လာတိုက်ခိုက်တာတော့ personal attack တွေတော့မလက်မခံဘူးဟုတ်။အော်သူတို့ကတော့တမီးရယ်တမီးမှန်နေထင်ရင်တော့လှုပ်ရှင်တာလှုပ်တယ်အဲ့လိုတော့ပြောတယ်။ဒါပေမဲ့အဖေနဲ့အမေကလည်းဒါပေမဲ့ဟိုစကားကတော့မလွန်အောင်တော့ပြောဆိုပြီးတော့တင်ပေးတယ်။ဒါပေမဲ့သူတို့ကတောင်းယုံတောင်းယုံဆိုအမကဘာမှမပြောအမကလေသူတို့ကအလိုလက်ခွဲအပြည့်ပေးထားတယ်။စာတင်စရာရှိတာတင်ပေးပြီးပြီးကိုအမအမှန်ခွဲခြားနိုင်ပြီဒီရွယ်ရှိရရောက်အောင်ဒီလိုဖြစ်အောင်ပြုစုပြောထောင်ပြီးပြီးကျန်တာကိုပါကိုဆက်လှုပ်ဆိုပြီးအဲ့လိုမျိုးပေးထားတာမောင်အဲ့ဒါကိုလည်းမအရန်တော့ကြအဲ့လိုမျိုးခွင့်ပြုပေးထားတာကိုလည်းဖေကလေကလူပိုတိလို့အဖေ support ပဲလုပ်ပေးတယ်လို့ထင်နေရအမေကလည်းအရန် support လုပ်ပေးတယ်ဟိုငငယ်တုန်းကဆိုလို့ရှိရင်အမ20အသက်23 4မှာဆိုလို့ရှိရင်အမဘယ်တော့တော့အမေကနောက်ကနေတကောက်ကောက်လိုက်ပေးတာလေသူ့အလုပ်တွေအများကြီးရှိရတယ်သူ့အလုပ်ကိုပြစ်ပြီးတော့အမထမင်းစားရဲ့လားအလုပ်လုပ်ရတာစင်ပြဲလားဖနက်ဝစ်တာစအင်းကြီးဝစ်တာစသူကနောက်ကလိုက်ဆစ်ဆွဲပေးတယ်ဖနက်လဲပေးတယ်အရန်အမေကလေအမေတွေအကုန်လုံးပါပဲအဖေတွေကတစ်ဖက်က support လုပ်တယ်ဆိုတော့အမေတွေကလုံးဝလူမသိတဲ့နောက်ကနေ support လုပ်နေရဟုတ်အမကအခုနပြောတာအမ16နှစ်တုန်းကအမ10နှစ်လောက်26နှစ်ကနေပြီးတော့တကယ်6နှစ်လောက်ပေါ့နော်25လောက်ထိကအမရေးတယ်အများကြီးပဲတလက်တအုပ်ရေးရတာအဲ့တုန်းကလေကလေးတုန်းကအလုတ်ကအဲ့လောက်ထိမရှိဘူးလေចောင်းစာတစ်ဖက်နဲ့ဒီဥစားចောင်းစာဆိုတော့အမတက္ကသိုလ်ပါတက္ကသိုလ်တစ်ဖက်နဲ့ဒီဘက်ကဝိတုရေးတာပဲရှိတယ်အဲ့တုန်းကအဲ့ဒါလေးတွေရေးတယ်ပြီးတော့အမဗာလေရုပ်ရှင်ဇာတ်ညွှန်းတွေရေးတယ်အဲ့ဒါရေးဖို့တော့အဲ့ဒါအချင်းချင်းအခုကျတော့အမ MC လုပ်တယ်လည်းလုပ်တယ်အမရေဒီယိုမှာလည်းရေဒီယို DJ ပြီးတော့ရှင်မ TV show လည်းလုပ်နေအဲ့တော့အရန်များလာပြီပြီးတော့တဖြည်းဖြည်းနဲ့လည်းဝိတုခေတ်ဟာအကုန်လာရတဲ့အတွက်မလို့အမအဲ့ဘက်ကိုအားဆိုင်မဲ့အစားအမဒီဘက်မှာပို့ပြီးတော့အားဆိုင်လိုက်တာအဲ့ဒါပဲအဲ့ဒါကြောင့်မလို့မရေးပြတော့တာခေတ်ကကုန်သွားပြီဘူးမှမဖတ်တော့ဘူးလေတိလားအခုက digital ခေတ်ဖြစ်သွားပြီလေတိလားအကြမ်းမလို့ပြောဖေးရေးခဲ့တဲ့တိုက်ပွားကြီးကအရန်လိုကြိုက်များတယ်တခစ်ပဲလေသူတို့ခစ်တော့အဲ့လိုမျိုးတခစ်ပဲဟုတ်ရန်ကုန်ယူနေတာတော့ဟုတ်အဲ့ဒါလေးတွေကြားတော့ကြားတယ်အခုရပိုင်းဖေးရဲ့ဝိထုတွေဖေးရဲ့ကာတွန်းတွေကိုလာပြီးတော့ဟိုကလာဝဲတယ်ဖေးစာရေးထားတဲ့ဟာတွေပေါ့နော်အဲ့ဒါကိုလာပြီးရုပ်ရှင်တွေရုပ်ရှင်ကားကြီးရိုက်ဖို့ကြအများကြီးလာဝဲကြတယ်အဲ့လေးကြားတော့လေဝမ်းသာတာပေါ့နော်ကို့အဖေဖေးတို့ရေးတော့ကလေဒါဝိထုရေးရတယ်ဘာမှမဆိုင်ဖေးတို့အဲ့ခစ်တော့ဟိုကာတွန်းရုပ်ပြမှာဖေးစာရေးခဲ့တော့ကအရန်သူအရန်စဉ်းစားခဲ့ရတာလေသူအများကြီးနှစ်ထုတ်ထားတာဘာလို့လဲဆိုတော့သူသိတယ်သူတခါတခါရင်သူစိတ်တင်ညစ်ပြီးတော့ခံပြီးတော့ရေးတာဆိုတော့ဘယ်တော့သူအားစိုက်ထုတ်ထားရလဲဆိုတော့သိတယ်ဒီလိုမျိုးတစ်ခစ်ပြန်လဲလာတာကိုလည်းအယံဝန်တာရဟုတ်သူကဘာပြောအမပြောအခုနာပြောတယ်ဒါပေမဲ့အဖေနဲ့အမေကအမဘာလုပ်ချင်တယ်လုပ်ချင်တာအနောက်ကနေပြီးတော့လုပ်မလားလုပ်ပေးမယ် support လုပ်ပေးမယ် director ဖြစ်ချင်လိုက်သေးတယ် director ဖြစ်ချင်တယ်ဆိုတော့အမကိုနိုင်ငံခြားမှာចောင်းသားတက်ခိုင်းတယ်အမတက်ပြီးတော့ပြန်လာပြီးတော့အမလည်း director လုပ်လိုက်သေးတယ်ဒါပေမဲ့အဲ့တုန်းကရမ်းငယ်တဲ့တော့ကြောင့်မလို့အမရမ်းနိုင်ခါရတယ်ဘာတိလို့လဲဆိုပြီးတော့လေအဲ့ဘဝကနေတက်လာတာအော်ဘာတိလို့လဲဆိုတော့အဲ့မှာအရန်စိတ်အားတွေငယ်ပြီးတော့အာ director မလုပ်တော့ဘူးဆိုဖြစ်သွားတဲ့အထိပဲအဲ့ဒါနဲ့ဆက်မလုပ်ဖြစ်တော့တာအခုကကြတော့အဖေနဲ့အမေကဘာလုပ်လို့သူကနောက်ကနေ support လုပ်ပေးမယ်ဆိုတာကြီးပဲအားပေးတယ်သူကတော့အားကြောင့်လည်းဒီလိုလိုဖြစ်နေရလဲမြောက်တက်နေသိမလားမအကွာတိလားရီလို့ရှိရင်လေအဲ့လိုအမမရီတာဘူးအမတကယ်ရီတယ်ဆိုအမစိတ်ထက်ပါမရီတယ်စိတ်ထက်မပိုင်လဲအမအားနာပြီးတော့လည်းမရီပေးတာပဲအဲ့တော့စိတ်ထက်ပိုင်တာဟာဟာဟာအဲ့လိုဖြစ်ကောင်းအဲ့ဒါပဲဒီက